အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တို့ဒီ file handling နဲ့ပတ်သက်တဲ့ file import output တွေနဲ့ဆိုင်တဲ့ချက်လက်လေးတွေအရေးကြီးတဲ့ key point လေးတွေကိုကျွန်တော်အနေနဲ့ဆွေးနွေးလိုပါတယ် file မှာဆိုရင်ကျွန်တော်တို့က machine code တွေနဲ့ရေးတဲ့ file mode နဲ့ SC code တွေနဲ့ရေးတဲ့ file mode ဆိုပြီးတော့နှစ်မျိုးရှိပါတယ်ကျွန်တော်တို့အဓိကပြောမှာတော့ SC code တွေနဲ့စာသားပုံစံရေးတဲ့ file mode ဖြစ်ပါတယ် SC character တွေနဲ့ရေးတာဖြစ်ပါတယ်အဲ့တော့ SC character တွေနဲ့ encode လုပ်ထားတာဖြစ်ပြီးတော့ file ထဲမှာ line တစ်ကြောင်းစီကို /n နဲ့အဆုံးသတ်ထားတာကိုတွေ့ရမှာဖြစ်ပါတယ်/n ကတော့ကျွန်တော်တို့/n နဲ့ဆုံးနေဆိုပေမဲ့ Windows မှာတော့ /r/n နဲ့ဆုံးပါတယ်တခြား operating system တွေမှာတော့ /n တခုတည်းနဲ့အဆုံးသတ်ပါတယ်အခရာတွေဖမ်းခြင်းကျွန်တော်တို့သိအောင်လို့ပါ line ဆုံးလားမဆုံးလားဆိုတဲ့အခရာကိုသိချင်ဒီကောင်လေးနဲ့ဖမ်းလို့ရပါတယ်အဲ့တော့အခရာအနေနဲ့သိတဲ့ SC test file တွေမှာဆိုလို့ရှိရင်1234ဆိုတဲ့ကဏ္ဍကိုသိဖို့အတွက်ဆိုရင်4 byte နေရာယူမယ် binary မှာတော့ binary mode မှာသိတဲ့အချိန်ကြလို့ရှိရင်ဒီကျွန်တော်တို့ RAM ပေါ်မှာသိတဲ့လိုမျိုးပုံစံမျိုးနဲ့ data တွေကိုသိတဲ့ပုံစံဖြစ်ပါတယ်အဲ့တော့ထူးခြားချက်လေးတွေရှိပါတယ်အဲ့တော့ file ရဲ့အဆုံးမှာကျွန်တော်တို့ EOF ဖြစ်ပါတယ်အဲ့ဒီ EOF ဆိုတဲ့ဥစ္စာက file ထဲမှာ EOF ဆိုတာကြီးထည့်လိုက်တာမဟုတ်ပါဘူး file ကိုဖတ်တဲ့ function ကနေပြီး function call ကနေပြီးတော့ EOF ဆိုတာပြန်ပေးတာပါ file ဆုံးသွားလို့ရှိရင်တကယ်တော့test file နေပါ end of file က SC character 26ဖြစ်ပါတယ် Windows ပေါ်မှာ EOF effect ကိုပေးချင်တော့ control Z နဲ့ပေးလို့ရပါတယ် control Z က Windows မှာဆိုလို့ရှိရင် SC character 26နဲ့တူပါတယ် test file နေက operating system တစ်ခုကနေတစ်ခုကိုပြောင်းလို့အဆင်ပြေပါတယ်ဘာဖြစ်လို့ဆိုတော့ဒီ system မှာရှိတဲ့ SC character နဲ့ home system မှာရှိတဲ့ SC character နဲ့အတူတူပဲဖြစ်လို့ဖြစ်ပါတယ်အဲ့တော့ဒီ binary file တွေကတော့ portable မဖြစ်ပါဘူးဟုတ် portable ဖြစ်တယ်မဖြစ်ဘူးဆိုတာ system တွေမှာပြောင်းသုံးလို့ရတယ်ဆိုတဲ့ဥစ္စာကိုပြောတာပါအဲ့တော့ machine code တွေပေါ်မှာမူတည်နေတာဖြစ်တဲ့အတွက်ကြောင့်သူတို့က system တစ်ခုနဲ့တစ်ခုက byte order တွေမတူနိုင်တဲ့အတွက်ကြောင့်ကွဲပြားနိုင်ပါတယ်ဒါကြောင့်မို့လို့ Windows ပေါ်က machine code တွေကတခြား OS တွေမှာ run လို့မရသလိုတခြား OS တွေက machine code တွေကလည်း Windows system ပေါ်မှာ run လို့မရတာဖြစ်ပါတယ်အဲ့တော့ file input output ကနေပြီးတော့ data တွေသွားတာ RAM ကနေ data သွားတာတဲ့ပို့ပြီးတော့နှေးပါတယ်ဒါကြောင့်မလို့ file ကဖတ်ထားတဲ့အချက်လက်တွေကိုယာယီသိမ်းထားဖို့အတွက် RAM ထဲမှာနေရာတစ်ခုလိုလာပါတယ်ဒီ buffer တွေလို့ခေါ်ပါတယ်အဲ့တော့ file ကိုမရေးခင်မှာခဏသိမ်းထားတာဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့က file ပြန်ပိတ်ပေးရတာပါ file မပိတ်သေးတဲ့အချိန်အတွင်းမှာသူကအဲ့ဒီယာယီ memory ထဲမှာပဲရှိနေသေးတာဖြစ်ပါတယ်နောက်တစ်ခုကအဲ့ဒီယာယီသုံးတဲ့ memory တွေပြည့်သွားလို့ရှိရင် file ထဲကို fresh လုပ်ပြီးတော့ရေးထည့်လိုက်ပါတယ်ဒါပေမဲ့တေချာကတော့ file ပိတ်လိုက်တာကဒီ buffer ပြည့်သည်ဖြစ်စေမပြည့်သည်ဖြစ်စေ file ထဲကိုရေးထည့်လိုက်ခြင်းဖြစ်ပါတယ်အဲ့ဒါကို flashing လို့ခေါ်ပါတယ်အဲ့တော့ဒီ buffer flash လုပ်တဲ့ process ကိုကျွန်တော်တို့ကလိုအပ်တဲ့အချိန်တိုင်းမှာ run ပေးဖို့လိုပါတယ်ဒါကြောင့်မို့လို့ file ကို save လုပ်ဖို့လိုတဲ့အချိန်တွေမှာ file ကိုပြန်ပိတ်ပေးရတာဖြစ်ပါတယ်အဲ့တော့ programmer တွေအတွက်ကတော့ဒါနဲ့ပတ်သက်ပြီးတော့သိထားဖို့ပဲလိုပါတယ်ကိုက program နဲ့ဝင်ရေးပေးဖို့မလိုပါဘူး file ဖွင့်လိုက်တာနဲ့အဲ့ဒီယာယီ memory တွေအလိုလိုဖြစ်လာမယ်တချို့ရှားရှားပါးပါးအခြေအနေမှာတော့ဒီ buffer တွေကိုကိုယ်တိုင် manual fresh ပြုလုပ်ပေးဖို့လိုအပ်တဲ့အချိန်မှာ file flash f flash ဆိုတဲ့ function ကိုအသုံးပြုနိုင်ပါတယ်အဲ့တော့ file တစ်ခု open လုပ်တဲ့အကြောင်းကတော့ကျွန်တော်အချိန်ချင်းပြောထားပြီးသားဖြစ်ပါတယ် file တစ်ခု open လုပ်မယ်ဆိုရင် file structure pointer လေးကျွန်တော်တို့ကရမှာဖြစ်ပါတယ်အဲ့ pointer ကကျွန်တော်တို့ဒီ file ရဲ့ memory address ကိုကိုးစားပြုတာဖြစ်ပါတယ်အဲ့တော့ stdio.h ထဲမှာဘာပြန်ပေးမယ်ဆိုတဲ့ဥစ္စာကိုကြီးညာထားပါတယ်အဲ့တော့ stdio.h ကိုသုံးရမှာဖြစ်ပါတယ် file import output ပြုလုပ်ဖို့အတွက်ကျွန်တော်တို့ရိုးရိုး standard import output လိုမျိုး printf လိုမျိုးပဲ file import output ကလည်း stdio.h နဲ့နေအဆင်ပြေပါတယ်အဲ့တော့ error ပေါ်လာလို့ရှိရင်
fine pointer ပြန်မပေးနိုင်ပင်နဲ့ fine pointer value ထဲမှာ now value ထည့်ပေးလိုက်မှာဖြစ်ပါတယ်အဲ့တော့သူ့ရဲ့ဒီ file mode တွေကြောင်းမှာ file mode တွေကျွန်တော်အသေးသေးရှင်းပြထားပြီးသားဖြစ်ပါတယ်အဲ့တော့ file mode တွေရေးတဲ့အချိန်မှာမှားတတ်တာ R တို့ A တို့ရေးရတာဖြစ်တဲ့အတွက်ကြောင့်အခရာတစ်လုံးတည်းဖြစ်တဲ့အတွက်ကြောင့် single ကုတ်နဲ့သွားရေးမိတတ်တာပါတကယ်တော့ single ကုတ်သုံးလို့မရပါဘူးအော် EOF ရဲ့တန်ဖိုးကအနှုတ်တစ်ဖြစ်ပါတယ် EOF ဆိုတာ select 0လိုမျိုး file ရဲ့အနောက်ဆုံးမှာထည့်ပေးလိုက်တဲ့အခရာ special အခရာတစ်လုံးမဟုတ်ဘူးအဲဒီ file အဆုံးကိုရောက်သွားတယ်ဆိုတဲ့အကြောင်းကို file ကိုဖတ်တဲ့ function ကနေအချက်ပြတဲ့အနေနဲ့ပြန်ပြီးတော့ပို့ပေးလိုက်တာဖြစ်ပါတယ်အဲ့တော့ file import ပြုလုပ်တဲ့အချိန်မှာ file လေးကိုတွားရေးတဲ့အချိန်မှာအခရာတစ်လုံးစီကိုရေးတဲ့အချိန်မှာ pref နဲ့ရေးလို့ရသလိုဒီကောင်နဲ့သုံးပြီးရေးလို့ရပါတယ် file put a character ပေါ့ file လေးကို character တစ်လုံးကိုရေးထည့်တဲ့ function ဖြစ်ပါတယ်ရေးထည့်မဲ့ဒီ character ကဒီကောင်ဖြစ်ပါတယ်integer ch character ဖြစ်ပါတယ်အဲ့တော့ character ကို integer နဲ့ပြောနေတာတွေ့လို့စိတ်မရှုပ်သွားပါနဲ့character နဲ့ character လည်း special type of integer တစ်မျိုးဖြစ်တဲ့အတွက်ကြောင့်အလဲလေအသုံးပြုနိုင်ပါတယ်အဲ့တော့ file pointer တော့ထည့်ပေးရမယ်ဘယ် file ထဲမှာဘယ် character သွားရေးမယ်ဆိုတာကိုရေးပေးရမယ်အဲ့တော့ဒီမှာပြန်ပေးတဲ့ကောင်ကလည်းရေးလိုက်တဲ့ character ကိုပဲပြန်ပေးမှာအဲ့ character ထည့်လိုက်လို့အဲ့ character ပြန်ထွက်လာတယ်ဆိုလို့ရှိရင် file နဲ့ရေးထည့်တာအောင်မြင်တယ်မထွက်လာလို့ရှိရင် EOF ထွက်လာလို့ရှိရင်ဒါမှမဟုတ်အနှုတ်တစ်ပေါ့နော်ဒါပေမဲ့ EOF လို့ပဲထားပါအဲ့တော့ EOF ကိုအကြီးဖြစ်ရပါမယ်STDI တို့ H ထဲမှာသူ့ကိုကြီးညာထားတာဖြစ်ပါတယ်အဲ့တော့ EOF ပြန်လာပြီဆိုရင်တော့ဒီကောင်က fail ဖြစ်တာဖြစ်ပါတယ် file နဲ့ကိုရေးလို့မရဘူးအဲ့တော့ fget.c ကတော့ file pointer ပြထားတဲ့နေရာကနေပြီးတော့အခရာတစ်လုံးဖတ်မှပြီးတော့ဒီကောင်ကပြန်ပေးမှာဖြစ်ပါတယ်ဒါကြောင့် fget.c ကိုသုံးတယ်ဆိုရင် assignment operator နဲ့ယူပြီးတော့သုံးရမှာဖြစ်တယ်အဲ့တော့ဒီလိုမျိုးရေးပုံရေးနည်းကအသုံးများပါတယ်အဲ့တော့ fget.c ဆိုပြီးတော့ character တစ်လုံးဖတ်လိုက်တယ်အဲ့ဒီ character က not equal to EOF ဖြစ်နေသမျှကာလပတ်လုံး file မဆုံးမချင်း print ထုတ်နေမယ်ဆိုပြီးတော့ရေးတာဖြစ်ပါတယ်ဒါက file မဆုံးမချင်းကိုဆိုလိုတာဖြစ်ပါတယ်အဲ့တော့ဒီမှာ fput c မဟုတ်ဘူး fpost ဖြစ်ပါမယ်ဒီက c မဟုတ် s ဖြစ်ရမယ်အဲ့တော့ string ကို file လေးကိုရေးထဲမှာဖြစ်ပါတယ်fpost ဖြစ်ရမယ် puts အဲ့တော့ constant ဒီ character star ဆိုတာက string ပါအဲ့တော့ဒီ string ကို open inverted comma closing inverted comma ဒါမှမဟုတ် string array ပေါ့နော်ဒီ string တစ်ခုလုံးထည့်ပေးလိုက်တယ်ဆိုလို့ရှိရင်ဒီ file ထဲမှာသွားပြီးတော့ရေးပေးမှာဖြစ်ပါတယ်အောင်မြင်တယ်ဆိုလို့ရှိရင် fpost function က0 return ပြန်ပေးပြီးတော့ error ဖြစ်တယ်ဆိုရင် EOF ပြန်ပေးမှာဖြစ်ပါတယ်နောက်တစ်ခုကတော့ gds guess အဲ့တော့ get ဒီ string ပေါ့ string တစ်ခုကိုသူကယူပေးတဲ့ function ပါအဲ့တော့ function က string တစ်ခုကိုဖတ်တာဖြစ်တဲ့အတွက်ကြောင့် string ရဲ့အစုံမှာ select ပါလို့ရှိရင်ဒီကောင်က select 0ပြောင်းပေးလိုက်ပါတယ် array တွေကိုထည့်တာဖြစ်တဲ့အတွက်ကြောင့်အဲ့တော့ဆုံးသွားပြီဆိုလို့ရှိရင် EOF တွေ့ပြီဆိုလို့ရှိရင်နားပြန်ပေးမှာဖြစ်ပါတယ် puts ကကျွန်တော်တို့ select 0ကို select ပြောင်းပေးပါတယ်အဲ့တော့ select ဆိုတော့တချောင်းစင်းနဲ့ data ကိုပြောင်းပေးပါတယ် put file put c ကတော့မပြောင်းပေးပါဘူးအဲ့ဒါလေးထူးခြားတဲ့အချက်လေးရှိပါတယ်အဲ့တော့ file လေးကိုအခရာတစ်လုံးရေးထည့်တဲ့ function ဖြစ်ပါတယ်ဒါကျွန်တော်ခုနပြောထားတဲ့ထပ်နေတာပါဒီ binary file လေးကိုသုံးတဲ့အချိန်တွေရှိပါတယ် site သေးအောင်နောက်ပြီး special သုံးတဲ့နေရာတွေရှိပါတယ်EAC file တွေ executable file တွေ data file တွေ video file တွေ photo file တွေကဒီမျိုးစားဖြစ်ပါတယ် binary file တွေကဒီ SE character file တွေလိုမျိုး SE text file တွေလိုမျိုး encoding တွေ decoding တွေ transformation မလုပ်ရတဲ့အတွက်ကြောင့်ပို့ပြီးတော့မြန်ပါတယ် memory ထဲမှာနေရာယူတာလည်းပိုနေပါတယ်သူ့ကိုသုံးတဲ့အချိန်မှာဒီ
function တွေသုံးလို့ရပါတယ် f-write တို့ f-read တို့ဒါမျိုးသုံးလို့ရပါတယ်အဲ့တော့ data site တူတဲ့ data block လေးတွေရေးထည့်တဲ့အချိန်မျိုးမှာဒီကောင်နေနဲ့သုံးတာဖြစ်ပါတယ်နမူနာလေးရင်းနဲ့ပြဖို့ကြိုးစားပါဦးမယ်အဲ့တော့ file နဲ့ပတ်သက်ပြီးတော့သိစရာတွေအများကြီးရှိပါတယ်ဒီမှာပြောတာမပြည့်စုံလို့ရှိရင် internet ထဲမှာပြန်ရှာကြည့်ပါဒီကောင်တွေ tutorial တွေ YouTube တို့ဘာလို့မှလည်းရှိပါတယ်နောက်ပြီးတော့သူတို့ရဲ့ဒီရှင်းပြထားတဲ့ example program လေးတွေလည်းကိုယ့်ဘာသာကို copy ကူးပြီးစမ်းကြည့်တစ်ကြောင်းချင်း run ကြည့်ပါဒါမှပို့ပြီးတော့သိလာမှာဖြစ်ပါတယ်အဲ့တော့ဒီ f-write မှာဆိုလို့ရှိရင်ပြန်ပေးမဲ့ value ကအောင်မြင်မြင်နဲ့ရေးထည့်လိုက်တဲ့အလုံးကြီးကိုပြန်ပေးမှာဖြစ်ပါတယ်အဲ့တော့အဲ့ဒါတက်လာလို့ရှိရင်တော့တီးတဲ့ပူနေတဲ့တန်ဖိုးတွေထွက်လာမှာဖြစ်ပါတယ်အဲ့ဒီမှာသုံးနေတဲ့ size t ဆိုတဲ့ဟာလေးကကျွန်တော်တို့သိတဲ့ integer တို့ float တို့ double တို့ဒါမျိုးမဟုတ်ဘဲနဲ့ size t ဆိုတော့ကြောင်ဝါမှာဆိုရပါတယ် size t ဆိုတာ unsigned integer လို့အနည်းဆက်ဆုံးယူဆလို့ရပါတယ်ဒါလေးတွေကတော့ file mode နဲ့ပတ်သက်တာလေးတွေကိုပြန်ပြီးတော့ထုတ်ထားတာပါအဲ့တော့ R ဆိုလို့ရှိရင် file ရှိလို့ရှိရင်အဲ့ file ကိုဖွင့်ပေးမယ် file မရှိရင် error ပြမယ် W ကတော့ file ရှိနေလို့ရှိရင်ရှိတဲ့ data အဟောင်းတွေအကုန်ပြတ်သွားပြီးတော့မရှိရင်အသစ်ဖွင့်ပေးမှာဖြစ်ပါတယ် A ကလည်းရှိလို့ရှိရင်သူကအနောက်ကနေဆက်ပြီးရေးမှာ data တွေဖြတ်မပြစ်ဘူးရှိပြီးသား data ရဲ့အနောက်ကနေဆက်ရေးမှာမရှိလို့ရှိရင်အသစ်ဖွင့်ပြီးတော့ဖန်တီးမှာဖြစ်ပါတယ်အဲ့တော့အနောက်ကနေဆက်ရေးဖို့အတွက်ဆိုရင် A ကိုအဓိကသုံးရတာဖြစ်ပါတယ်အဲ့တော့ဒါလေးကရေးသားမှုရေးသားနည်းတစ်မျိုးပါဒီ file scanf လေးကိုသုံးထားတာပါ file pointer လေးကိုသုံးပြီးတော့တစ်လုံးချင်းဖတ်တဲ့အနေနဲ့သုံးတာပါအဲ့တော့ USB stick တွေကိုကျွန်တော်တို့ကကွန်ပျူတာမှာထိုးပြီးတဲ့အချိန်မှာ file တွေ copy ကူးပြီးတဲ့အချိန်မှာပြန်ဖြုတ်တဲ့အချိန်မှာသူ့ကိုကျွန်တော်တို့ဒီတိုင်းဖြုတ်လိုက်လို့ရှိရင်အနေရရှိပါတယ်ယာယီ storage ထဲမှာဒီကောင်အရင်သိမ်းထားပြီးတော့ stick ထဲကိုတကယ်မရေးထည့်ရသေးတာဖြစ်နိုင်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့က save ဖြစ်အောင်ဖြုတ်တဲ့ function လေးကိုထည့်ပေးထားတာဖြစ်ပါတယ်အဲ့ဒါကို flash လုပ်တယ်လို့ခေါ်ပါတယ်အဲ့တော့ file close လုပ်တဲ့ function ကလည်းအဲ့သဘောတဘာဝနဲ့အတူတူပါပဲ file close လုပ်တဲ့အချိန်ကျမှတကယ် file ထဲမှာသွားရေးတာဖြစ်ပါတယ်အဲ့တော့ရေးပုံရေးနည်းလေးပါဒါကတော့သူ file ကိုမဆုံးမချင်းဖတ်တဲ့ပုံစံမျိုးရေးထားတာပါ y ကိုသုံးပြီးတော့ဖတ်လိုက်တဲ့တန်ဖိုးက EOF နဲ့မညီဘူးဆိုလို့ရှိရင်အဲဒီလိုပုံစံမျိုးပေါ့နော် f-scanf က value တစ်ခုပြန်ပေးပါတယ်အဲ့ value က EOF နဲ့မညီမချင်းကျွန်တော်တို့ကဖတ်နေမှာဖြစ်ပါတယ်ကျန်တဲ့ကဏ္ဍနေရာတိတ်အရေးမကြီးပါဘူး EOF ကပဲအရေးကြီးပါတယ်အဲ့တော့ file နေမှာ data file နေနဲ့ရေးမယ်ဆိုလို့ရှိရင်နောက်က b လေးကိုတွဲပြရပါတယ်ဒီ binary file ရေးတဲ့အချိန်မှာ effective အဖြစ်ဆုံးကတော့ structure ရင်းနဲ့တွဲသုံးတာဖြစ်ပါတယ် structure like ကို data တွေကို structure block like ကိုထည့်မယ် structure block like ကိုပြန်ဆွဲထုတ်မယ်ဆိုတဲ့နည်းကိုသုံးတာဖြစ်ပါတယ်ဒီထဲမှာနမူနာလေးတွေပေးထားပါတယ်အဲ့မှာ file flash လုပ်တဲ့ဥစ္စာကတော့ standard input ပေါ့နော် keyboard ကနေထည့်လိုက်တဲ့ data လေးတွေကိုကျွန်တော်တို့ကတေချောင်လို့ flash ပြန်လုပ်လိုက်တာဖြစ်ပါတယ် scanf မလုပ်ခင်မှာ data တွေကျန်နေမှာဆိုလို့အဲ့တော့ GDS ကတော့ string ကိုဖတ်ထားတာဖြစ်ပါတယ်အဲ့တော့ဒီ GDS function မှာလည်း အနေအများကြီးရှိပါတယ်ထားပါတော့เนาะလောဆယ်တော့ဒီတိုင်းပဲထားလိုက်ပါ GDS ဆိုတာ string တွေ enter မခေါမချင်းဖတ်ပေးမှာဖြစ်ပါတယ်အဲ့တော့ဘာကြောင့်အနေရှိလဲဆိုတော့ထည့်ပေးမဲ့အလုံးကြီးအကန့်အသတ်ချက်မရှိတဲ့အတွက်ကြောင့်ဖြစ်ပါတယ်တကယ်လို့ဒီ array ကြီးတဲ့ပို size ကြီးတဲ့ input တွေထည့်ပေးခဲ့မယ်ဆိုရင် problem ဖြစ်လာမှာဖြစ်ပါတယ်အဲ့တော့ f-write နဲ့ရေးမယ်ဆိုလို့ရှိရင်ရေးမဲ့ကျွန်တော်တို့ structure ကြီးရယ်ဟလာဒီမှာတော့ structure ကိုသုံးထားပါဗောလေ structure ကြီးရယ်အဲ့ structure ရဲ့ size ရယ်ဘယ်လောက်ရေးမယ်ဆိုရင် size ကိုပြောရမယ်ပြီးလို့ရှိရင် file pointer ကိုပြောရမယ်အဲ့တော့အဲ့ဒါလေးတွေကကျွန်တော်တဖြည်းဖြည်းနဲ့တကယ်စမ်းပြီးရေးပြတဲ့ example တွေနဲ့စမ်းကြည့်ကြပါမယ်အဲ့တော့ဒါလေးကတော့ဗာလဲဆိုကျွန်တော်တို့က file ကနေပြီးတော့ EOF မတိုင်ခင်မှာကျွန်တော်တို့က looping ပတ်ပြီးတော့အခက်တလုံးစီကိုဖတ်သွားပြီးတော့ print ပြန်ထုတ်နေမှာဖြစ်ပါတယ်အဲ့ဒီ looping ကြီးက while က1ဖြစ်နေတဲ့အတွက်ကြောင့် infinite looping ကြီးပါ
အဲ့ looping တွေကပြန်ထွက်ဖို့အတွက်ဒီ if လေးကိုခြံထားခဲ့တာဖြစ်ပါတယ် EOF ဖြစ်တဲ့အချိန်မှာတော့ထွက်သွားမယ်ဒီ looping ကြီးက EOF မဖြစ်မချင်းဖတ်လိုက်ထုတ်လိုက်ဖတ်လိုက်ထုတ်လိုက်နဲ့ EOF ဖြစ်တဲ့အချိန်ကျတော့ if တဲ့ဝင်ပြီးတခါတည်း program တွေကထွက်သွားမယ်အဲ့ looping တွေကထွက်ဖို့အတွက်ကိုဒီ break ကိုသုံးတာဖြစ်ပါတယ် break က looping တွေကထွက်ဖို့အတွက်သုံးထားတာပါအဲ့တော့ဘယ်အချိန်မှထွက်မလဲဆိုတော့ဒီ if ဖြစ်မှထွက်မယ်အဲ့တော့ဒီနေရာမှာခွင်းမခတ်ထားပြင်မဲ့ဒီ if တို့ while တို့ do while တို့က process လုပ်မဲ့ကောင်တစ်ချောင်းနဲ့ရှိတယ်ဆိုလို့ရှိရင်ဒီကောင်ကဒီခွင်းမခတ်လည်းရတယ်ဒါပေမဲ့အဲ့ဒါလေးတွေကိုခွင်းခတ်တာတော့အကောင်းဆုံးပါပဲဒါကတော့အလွယ်ရေးထားတာပါဒါလည်းကျွန်တော်တို့ကဘာလုပ်ထားလဲဆိုတော့ string မစုံမချင်း file လေးကိုတွားရေးမယ်လို့ပြောတာstring တစ်ခုရှိလိမ့်မယ်အခရာ array တစ်ခုရှိလိမ့်မယ်အဲ့အခရာ array တွေကို file လေးကိုတစ်လုံးချင်းတွားရေးမယ်အဲ့တော့မစုံမချင်းဆိုတော့ string တစ်ခုရဲ့အဆုံးက /0 ဖြစ်တဲ့အတွက်ကြောင့် /0 မရောက်မချင်းဆိုတဲ့ဥစ္စာနဲ့ကျွန်တော်တို့ရေးထားတာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင် file ထဲမှာရှိတဲ့အခရာအလုံးကြီးအတွက်ကိုကျွန်တော်တို့ရှာထားတဲ့ program လေးဖြစ်ပါတယ်အဲ့တော့ file တစ်ခုကစာလုံးတစ်လုံးချင်းစီကျွန်တော်တို့ဖတ်မယ်စာလုံးတစ်လုံးဖတ်တိုင်းအရေးအတွက်တစ်ခုစီတိုးသွားမယ် integer တန်ဖိုးတစ်ခုစီတိုးသွားမယ်ဆိုရင်အဲ့စာလုံးအရေးအတွက်ရမယ်အဲ့တော့အခရာတစ်လုံးက1 byte နေရာယူတာဖြစ်တဲ့အတွက်ကြောင့်အခရာအလုံးကြီးအတွက်ကသူ့ရဲ့ဘယ်နှ byte လဲဆိုတဲ့အဖြေပဲဖြစ်ပါတယ်အဲ့တော့ file တစ်ခုကနေပြီးတော့တခြား file တစ်ခုကို copy ကူးမယ်ဆိုရင် file တစ်ခုဖွင့်ထားမယ် file တစ်ခုတည်းကအခရာတစ်လုံးကိုဖတ်မယ်တခြား file တစ်ခုတည်းကိုသွားရေးမယ်ဒီလိုပါပဲအလွယ်လေးရေးနိုင်ပါတယ်အဲ့တော့ file တစ်ခုကိုဆက်ပြီးတော့ရေးမယ်ပေါ့နော် file တစ်ခုရဲ့အဆုံးမှာတခြား file တစ်ခုကိုသွားရေးမယ်ဆိုရင် file တစ်ခုကိုတော့ r mode နဲ့ဖတ်ပြီးကျန်တဲ့ file တစ်ခုအပန်းလုပ်ဖို့ a နဲ့ဖွင့်မှာဖြစ်ပါတယ်အဲ့တော့ a နဲ့ဖွင့်ထားတဲ့ကောင်လေးကို r နဲ့ဖွင့်တဲ့ကောင်လေးတစ်လုံးချင်းစီဖတ်ပြီးတော့ရေးထည့်လိုက်တာဆိုရင်ဟုတ်လားထွက်လာမယ့်အဖြေက f2 ကို f1 နဲ့ file 2ကို file 1နဲ့ဆက်ထားတဲ့အဖြေထွက်လာမှာဖြစ်ပါတယ် file ထွက်လာမှာဖြစ်ပါတယ်အဲ့တော့ FEOF ကတော့ file ဆုံးလားမဆုံးလားကိုစစ်ဆေးတဲ့ကောင်ဖြစ်ပါတယ်ဒီ fget-c နဲ့မဖတ်ခင်မှာ file အဆုံးရောက်လားမရောက်လားစစ်ပြီးတော့တစ်လုံးချင်းစီဒါ operation ပြုလုပ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က file ရဲ့အဆုံးကိုသိဖို့လိုပါတယ် array ဆိုလို့ရှိရင် array ရဲ့အဆုံးကိုသိဖို့လိုပါတယ်ဒါမှကျွန်တော်တို့ကဒီကောင်မဆုံးမချင်းတစ်လုံးချင်းစီကိုအလုပ်လုပ်လို့ရမှာဖြစ်ပါတယ်အဲ့တော့ဒါ file end of file ကိုသုံးထားတာ FEOF ကိုသုံးထားတာဒီကောင်ကတော့ဖတ်ပြီးတော့မှ EOF ဟုတ်မို့စစ်တာဒီနည်းနှစ်ခုကိုရှင်းသုံးကြည့်ပါအဲ့တော့ string တွေကို file နဲ့ရေးဖို့အတွက်ကိုဒီလိုရေးလို့ရတယ်file တွေကိုဟုတ်လား file တွေက string တွေကိုပြန်ဖတ်ဖို့အတွက်ကြတော့ဒီလိုသုံးလို့ရတယ်အဲ့တော့ file နဲ့ပတ်သက်ပြီးသိစရာတွေအများကြီးရှိပါတယ်ဒါလေးကတော့အကြမ်းမြင့်ကျွန်တော်တို့ထုတ်ထားတဲ့ဟိုအရေးကြီးရလို့ထင်တဲ့ essential သိဖို့လိုတဲ့အချက်လေးတွေကိုကျွန်တော်တို့ကအစပြောထားတာဖြစ်ပါတယ် program လေးရေးကြည့်နေလေလိုအပ်တဲ့နေရာတွေမှာထပ်ပြီးတော့ပြောပါဦးမယ်ဒါဆိုလို့ရှိရင် integer တစ်လုံးကိုဖတ်ဖို့ integer တစ်လုံးကိုရေးဖို့သုံးတာဖြစ်ပါတယ် file ထဲကနေပြီးတော့ rewind ကတော့ကျွန်တော် file ရဲ့အစကိုပြန်သွားဖို့အတွက်သုံးထားတာဖြစ်ပါတယ်အဲ့တော့ file ကိုဖြတ်ဖို့အတွက်ဒီ function ကိုသုံးနိုင်ပါတယ် file ကို rename လုပ်ဖို့အတွက် rename ဆိုတဲ့ function ကိုအသုံးပြုနိုင်ပါတယ်ဒါတွေအားလုံးကျွန်တော်ပြီးရင်စမ်းကြည့်အောင်ကဲဒီနေ့တော့ file မှတ်စုလေးတွေအကြောင်းကကျွန်တော်တို့အကြမ်းမြင်ရှင်းပြခဲ့တာဖြစ်ပါတယ်အဲ့တော့တဖြည်းဖြည်းနဲ့တော့ကိုယ်သဘောပေါက်လာမယ်လို့ယူဆပါတယ်ဒီတဲ့ပို့ပြီးကျွမ်းကျင်ဖို့ကတစ်ခုပဲရှိပါတယ်ကိုယ့်ကို program ရေးပြီးတော့စမ်းကြည့်ပါတစ်ကြောင်းချင်း run ကြည့်ပါအသေးစိတ်အပင်ပန်းခံပြီးတော့စမ်းနိုင်တဲ့လူကဆရာတက်တောင်ပိုသိလာမှာဖြစ်ပါတယ်ဆရာကတော့သိထားသလောက်ကိုအတတ်နိုင်ဆုံးဆွေးနွေးပြီးတော့သင်ကြားပေးသွားပါဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်